ဈေးကွက်ကိုစီမံခန့်ခွဲခြင်း marketing management ပေါ့နော် marketing management ဆိုတော့ဘာတော့ဆိုရင် marketing management is the art and science of choosing target markets and getting keeping and growing customers through creating delivering and communicating superior customer value okay marketing management ဆိုတာဒီဝိဇ္ဇာပညာနဲ့သိပ္ပံပညာနဲ့ပေါင်းထားတာတစ်ခုပဲတဲ့ဟုတ်တယ်နော်အဲ့တော့ target market ကိုပညာသားပပရွေးချယ်တာပေါ့နော် customer တွေကိုထိန်းသိမ်းထားမယ်အဲ့ဒီ customer တွေကိုဒီချီတွက်တွေကိုကြီးထွားလောက်အောင်လုပ်မယ်ပေါ့နော်ဘာတွေဖန်တီးပြီးတော့ယူမတုံးဆိုတော့ superior customer value ပိုမိုတာလွန်ကောင်းမွန်တဲ့ customer value တွေကိုဖန်တီးပြီးတော့အဲ့ဒီ for creating ဖန်တီးမယ်အဲ့ဒီဖန်တီးပြီးသား customer value တွေကို superior customer value တွေကို customer တွေရောက်အောင် delivery လုပ်မယ်နောက်သူတို့ ਨੇ အမြဲတမ်းဆက်သွယ်မယ်အဲ့ဒီကနေတဆင့် customer တွေရောက်အောင်ဟိုအသစ်တွေရောက်အောင်လုပ်တာအဟောင်းတွေကိုထိန်းသိမ်းတာနောက်အသစ်တွေရောဟောင်းတွေရောဒီမှာမှွေပြီးတော့ customer ရဲ့ကိုယ့်ရဲ့ customer အင်အားကိုကြီးထွားတဲ့ကြီးထွားအောင် growing ဖြစ်အောင်လုပ်တဲ့นิสเน็ตปะเนาะแอปแอนด์ไซน์เนี่ยโลขอเลยวิชาปัญญานี่แหละป่ะติเปญญาเนี่ยป่ะแล้วเอามาเลยตัวมาร์เก็ตติ้งแมเนจเมนต์โลขอเลยมาร์เก็ตติ้งคือว่าคัสโตเมอร์บูบิ้วล่ะเออมาร์เก็ตติ้งแมเนจเมนต์คือว่าเลยคัสโตเมอร์บูบิ้วล่ะคัสโตเมอร์บูบิ้วจริงๆเนี่ยคัสโตเมอร์นี่มาจริงๆเลยสิคัสโตเมอร์นี่ไปได้กูเนี่ยเวลูอ่ะโปรโมตาลอนก้าวหมอนเนี่ยซูเปอร์เรียร์ဖြစ်อ่ะบ้าแล้วคัสโตเมอร์เซอร์ไพรส์ဖြစ်တယ်ဆိုတာကိုကသူတို့မျောလင့်ထားတာပို့ပေးနိုင်မှာเซอร์ไพรส์ဖြစ်ပါလေပို့မပေးနိုင်เซอร์ไพรส์မဖြစ်ဘူးအဲ့လိုမျိုးเนี่ยคัสโตเมอร์တွေကြီးထွားအောင်လုပ်တာ哦marketing management လို့ခေါ်ပါတယ်။အဲနောက်တော့ marketing ဟိုသိုံနဲ့မပြီးဘူး marketing management မှာသိနေရပဲ။ marketing management ဆိုရင်သူက psycho ပညာရက်တွေလည်းပါတယ်။ technology တွေအကုန်လုံးပေါင်းထားတာ။သိပ္ပံပညာရက်တွေလည်းပါတယ်။ science တွေလည်းပါတယ် F တွေလည်းဘဝိဇ္ဇာပညာတွေသိပ္ပံပညာရက်တွေပါတယ်။အဲနောက်အဲတော့ target market ကိုပညာသားပါပါသိပ္ပံနီးကြဝိဇ္ဇာနီးကြရွေးချယ်ခြင်းဟာ marketing management မှာပဲ။ဟုတ်ပြီနော်။